လာရှိုးမြို့မှာမြို့သမီးတို့ဓာတ်နဲ့ခုတ်ခံရပြီးဆိုင်ကယ်နဲ့ပစ္စည်းများလွတ်ယူခံရတဲ့သတင်းကိုတင်ဆက်သွားမှာဖြစ်ပါတယ်။တအားမြင့်တဲ့တမ္မာ6စစ်ဒေသလာရှိုးမြို့နယ်ရဲကွက်30မှာဇွန်လ22ရက်နေ့နေ့လယ်တနာရီအချိန်မှာဆိုင်ကယ်စီးလာတဲ့အမျိုးသမီးတဦးကိုအမျိုးသား3ဦးကဓာတ်နဲ့ခုတ်ပြီးဆိုင်ကယ်နဲ့အတူပါလာတဲ့ပစ္စည်းတွေကိုလွတ်ယူသွားခဲ့ပါတယ်။အဲ့ဒီလိုခုတ်ခံရမှုကြောင့်အမျိုးသမီးရဲ့ဦးခေါင်းမှာဓာတ်ဒဏ်ရာနဲ့နောက်ကျောမှာရိုက်နှက်ထားတဲ့ဒဏ်ရာတွေရရှိခဲ့ပြီးဆိုင်ကယ်ဖုန်းပတ်စံအိတ်စာတမ်းအွန်လိုင်းမှတ်တဲ့အတူအခြားအရေးကြီးတဲ့စာရွက်စာတမ်းတွေပါသွားခဲ့တယ်လို့သိရပါတယ်။ထို့အမျိုးသမီးရဲ့မိခင်ကသမီးကမျိုးမဈေးမှာဟင်းသွောဝယ်တာအပြာမှာအမျိုးသား၃ယောက်ကသမီးကောင်းကိုဓာတ်နဲ့ခုတ်တယ်ထိုးတဲ့သူကထိုးတယ်သမီးကိုဆေးရုံမှာ၆ချက်တောင်ချုပ်လိုက်ရတယ်လို့ကြောက်လန့်စွာပြောပြခဲ့ပါတယ်။ပြီးခဲ့တဲ့မက်လ23ရက်နေ့ကလည်းရော့ကတ်30မှာနေထိုင်တဲ့လွိဆန္ဒဆိုသူဟာဆိုင်ကယ်နဲ့ဈေးသွားနေစဉ်ပါဝါဟိုတယ်အနီးမှာအမျိုးသားနှစ်ဦးကအနောက်ကဆိုင်ကယ်နဲ့ရောက်လာပြီးသူမရဲ့ပတ်စံအိတ်ကိုလူယူသွားခဲ့တာကြောင့်ငွေ5,000ပါဝါဘန်းတစ်လုံးပါသွားခဲ့ပြီးဆိုင်ကယ်ပေါ်ကနေဆွဲချခံရတာကြောင့်တရောင်စစ်နဲ့ဒူးကောင်းတို့မှဒဏ်ရာရရှိခဲ့တဲ့ဖြစ်စဉ်လည်းရှိခဲ့ပါတယ်။အဲ့ဒီလိုခိုးဆိုးလူရဲ့ဓမြတိုက်မှုတွေဟာလာရှိုးမြို့မှာတာမကမူဆယ်ကုတ်ခိုင်ကြောင်မဲတီပေါ်နောင်ချိုမြို့နယ်မှာလည်းမကြာခဏဆိုသလိုဖြစ်ပွားလျက်ရှိနေပါတယ်ခင်ဗျာ။